Samsung Galaxy ZFold 4ကိုကျွန်တော်ဘယ်လိုမျိုးအသုံးပြုလဲဆိုတာကိုကျွန်တော်တစ်ချက်ပြောပြချင်ပါတယ်ခင်ဗျာကျွန်တော်ဒီ Samsung Galaxy ZFold 4ကိုစထွက်ကြတဲ့ကသုံးနေရပါတော့။သုံးနေဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အကြိုက်ဆုံးຢာတွေပေါ့။အဲ့ဒါဘာလဲဆိုတော့ကျွန်တော်အရင်ဆုံးပြောရင်ကျွန်တော်ဓာတ်ပုံ perspective video perspective နေရာနေပြီးတော့ကျွန်တော်ရင်ပြောပြပါဖြစ်ပါတယ်။ဒီဖုန်းနဲ့ဓာတ်ပုံရိုက်လို့ကောင်းလားဆိုတော့ဒါကျွန်တော်အရှင်းမပြခဲ့တဲ့ပုံတွေလိုမျိုးပဲထွက်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာရှိသေးလဲဆိုတော့ဗီဒီယိုရိုက်မယ်ဆိုရင်လည်းကျွန်တော်တို့ကဒီဖုန်းနဲ့ vlog ရိုက်ထားရှိတယ်တစ်စင်းနေပါနောက်တစ်ခုကဘာရှိသေးလဲဆိုတော့ဒီဖုန်းမှာကျွန်တော်နောက်တစ်ခုကြိုက်တဲ့အရာ 8K ဗီဒီယို 8K ဗီဒီယိုနဲ့ဗီဒီယိုရိုက်ပြီးတော့အဲ့ဒီဗီဒီယိုမှာ screenshot တွေပြင်ယူပြီးတော့ပုံတွေကိုဒီလိုမျိုး capture လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးခောက်ဖုန်းတစ်လုံးနဲ့ဒါဓာတ်ပုံတွေဗီဒီယိုလန်ထွက်နေအောင်ရိုက်လို့ရတယ်လို့ပြောရမှာပေါ့နော်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ဒီဖုန်းရဲ့ screen ကဘယ်နှခုပါလဲဆိုတော့အရှိမတစ်ခုပါတယ်အလယ်မှာနှစ်ခုပါတယ်ဘာလို့နှစ်ခုလဲဆိုတော့တကယ်တမ်းကြည့်လိုက်ရင်တော့တစ်ခုပဲပေါ့နော်ဒါပေမဲ့အဲ့တစ်ခုတည်းဟိုမှာကျွန်တော်ကသူ့ရဲ့ multitasking feature ကိုသုံးပြီးတော့နှစ်ချမ်းခွဲပြီးတော့ကျွန်တော်က Facebook သုံးမလား Instagram သုံးမလားကျွန်တော်ကဗျိုင်နဲ့ထဲသုံးလို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်ဗာကြိုက်သေးလို့ဆိုသူ့ရဲ့ screen brightness ပေါ့နော်ပြီးတော့ screen brightness ရယ်ပြီးတော့သူ့ရဲ့ screen size ရယ်ပေါ့နော်ဒီဟာဆိုရင်အကြီးပဲအထက် screen က tablet size လောက်ရှိတဲ့ screen ပေါ့နော်ပြီးတော့နောက်တစ်ခုက ZFold 3မှာဆိုရင်ဒီအရှိရ screen က bezel နည်းနည်းလေးထုတယ်ဒီ ZFold 4မှာ bezel ကသေးသွားပြီးတော့ screen ကပိုကြီးသွားတယ်ပြီးတော့တော်တော်လေးလင်းတယ်ပြီးတော့နောက်တစ်ခုကကျွန်တော်ရဲ့အကြိုက်ဆုံးအရာပေါ့နော်ကျွန်တော်က mobile phone နဲ့ကျွန်တော် Lightroom မှာဓာတ်ပုံတွေပါ edit လုပ်တယ်ဆိုရင်သူ့ရဲ့ပန်နဲ့ကျွန်တော်က Lightroom ထဲမှာဓာတ်ပုံလေးတွေပြင်လို့ရတယ်ပေါ့နော်ဆိုတော့ဒါကဖုန်းတစ်လုံးနဲ့ tablet တစ်လုံးနဲ့တခါတည်းနှစ်ခုပေါင်းထားတာဖြစ်တဲ့အတွက်ဒီလိုမျိုးခောက်လိုက်ရုံနဲ့ဒီလိုမျိုးပန်လေးထည့်ထားရုံနဲ့ကျွန်တော်တို့ကဘာပဲတုံအဆင်ပြေတယ်ပေါ့နော်နောက်တစ်ခုကဒီဖုန်းကခောက်ဖုန်းဖြစ်တဲ့အတွက်ကျွန်တော်တို့ကလုပ်ငန်းနဲ့ပတ်သက်ပြီးတော့ဗောနော် email တွေပါသုံးမလားဆိုရင်လည်းကျွန်တော်တို့က screen ကိုအကြီးချဲ့ပြီးတော့ကျွန်တော်တို့က email တွေဖတ်လို့ရတယ် email တွေ reply လုပ်လို့ရတယ်ပြီးတော့ internet သုံးမယ်ဆိုရင်လည်းကျွန်တော်တို့က full screen ကြည့်ပြီးတော့ကျွန်တော်တို့ကတကယ် tablet တစ်ခုမှာ internet သုံးနေရတယ်လို့မျိုး browser သုံးနေရတယ်လို့မျိုးကျွန်တော်တို့ဒါလောက်ဆောင်လို့ရတယ်ဗောနော်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဒီ Galaxy ZFold 4နဲ့ကျွန်တော်ရုပ်ရှင်ကြည့်ရတာကိုလည်းတအားကြိုက်ဘာလို့ကြိုက်လဲဆိုတော့ဥပမာ Netflix ကြည့်မယ်ဆိုရင်ကျွန်တော်က Netflix ဖွင့်ထားပြီးတော့ဖုန်းကိုတောက်ကလေးထောက်ထားရုံနဲ့ကျွန်တော်တို့ကအေးဆေးဆေးရုပ်ရှင်ကြည့်လို့ရတယ်ပေါ့နော်တကယ်ပြောရင်ဗျာကျွန်တော်ကဒီလိုမျိုးခောက်ဖုန်းတွေတစ်ခါမှမသုံးဘူးဒါကျွန်တော်ရဲ့ပထမဦးဆုံးခောက်ဖုန်းလည်းဖြစ်တယ်ပေါ့နော်အရှိမကျွန်တော်ကင်တာ Samsung Galaxy S22 Ultra ပေါ့နော် S22 Ultra မှာတော့တကယ်တော့ဒီဖုန်းနဲ့ကင်မရာချင်းရှင်မယ်ဆိုရင်တော့နည်းနည်းလေးတော့ S22 Ultra ပိုတာတယ်ဆိုပေမဲ့ဒီ Galaxy ZFold 4ရဲ့ကင်မရာကလည်းမခေဘူးပေါ့နော်ဆိုတော့ 10x zoom တော့ဆွဲလို့မရဘူးဆိုပေမဲ့ 3x zoom နဲ့ဆွဲပြီးတော့ဓာတ်ပုံတွေကိုလန်ထွက်နေအောင်ရိုက်လို့ရတယ်ပေါ့နော်အဓိကတော့ကျွန်တော်က S22 Ultra မှာဆိုရင်အဲ့ဒီ zoom away ဆွဲပြီးတော့ဓာတ်ပုံရိုက်ရတာကိုကျွန်တော်ကတအားကြိုက်တာပေါ့နော်ဆိုတော့ဒီမှာလဲ 10x မပါပေမဲ့ 3x နဲ့ဆွဲပြီးရိုက်လို့ရတယ်ဆိုတော့လဲပြောချင်တာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကဘာရှိသေးလဲဆိုတော့ဒီဖုန်းရဲ့ battery ပေါ့နော်တော်တော်များများတော့ထင်လိမ့်မယ်ဒီဖုန်းက screen အကြီးပဲ screen ကလည်း3ခုပါတယ်ပြီးရင် battery ကခံမမလားဆိုပြီးထင်တယ်ပေါ့နော်ဆိုတော့ battery ခံမလားထင်တဲ့သူတွေကိုကျွန်တော်ပြောပြချင်ပါတယ် battery ကတနေ့ကုန်လုံးသုံးလို့ရပါတယ်ကျွန်တော်ဆိုရင်ဒီဖုန်းသုံးနေဆိုရင်ဒီ screen အကြီးနဲ့ကျွန်တော်သုံးတဲ့အချိန်ကပိုများပါတယ်အဲ့ဒါတော့မှ battery ကတော်တော်ကြီးခံတယ်လို့ပြောလို့ရပါတယ်ဒီဖုန်းကနည်းနည်းလေးတော့လေးတယ်ပေါ့နော်ဘာလို့လေးလဲဆိုတော့သူကခောက်ဖုန်းဖြစ်တဲ့အတွက် screen ကလည်းအများကြီးပါတာဖြစ်တဲ့အတွက်နည်းနည်းလေးတော့လေးတယ်
ဒီဖုန်းမှာ selfie ပေါ့နော် selfie ရိုက်မယ်ဆိုရင်ကျွန်တော်အခု under display camera နဲ့ကျွန်တော် selfie ရိုက်ပြမယ်ပေါ့နော်ဒါလေးကတော့ကျွန်တော် under display camera နဲ့ရိုက်လိုက်တဲ့ပုံအဲ့ဒီပုံကနည်းနည်းလေးဘာဖြစ်လဲဆိုတော့သူက camera က display ကိုဖောက်ပြီးတော့ရိုက်တာဖြစ်တဲ့အတွက် pixel တွေကိုဖောက်ပြီးရိုက်တာဖြစ်တဲ့အတွက်နည်းနည်းလေးတော့ glow လေးဖြစ်နေရပါတော့ဒါပေမဲ့ကျွန်တော်တော့ကြိုက်တယ်ဒါပေမဲ့တချို့သူတွေကြတော့ကိုယ့်ရဲ့မျက်နှာမှာဥပမာထားရတော့ main လေးဆိုရင် make up တွေပဲလေးနိုင်ဆိုရင် feature တွေကြည်တောက်ရှင်းမြင်ကျင်နေဆိုရင်တော့ under display camera ကိုသုံးဖို့တော့ကျွန်တော် recommend မပေးပါဘူးအဲ့ကြရင်ဘာနဲ့ရိုက်လို့ရလဲပေါ့နော်သူကဒီအရှိက front screen မှာ camera တစ်လုံးပါသေးတယ်အဲ့ဒီ camera နဲ့ရိုက်မယ်ဆိုရင်ဒီမှာ under display camera နဲ့ရိုက်ထားတဲ့ result နဲ့မတူတဲ့ကြည်တောက်ရှင်း selfie ရမှာဖြစ်ပါတယ် camera ဘယ်နှလုံးပါလဲပေါ့နော် camera ကတော့ front screen မှာတစ်လုံးဖွင့်လိုက်ရင် under display camera မှာတစ်လုံးပြီးရင်အနောက်မှာ3လုံးဆိုတော့ဒါကတော့သူ့ရဲ့ camera spec တွေပဲဖြစ်ပါတယ်ခင်ဗျာပြီးတော့ဘာရှိသေးလဲဆိုတော့ကျွန်တော်ကဓာတ်ပုံရိုက်မယ်ဆိုရင်เนาะဒီလိုမျိုးရိုးရိုးတာမန်ဖုန်းပေါ့နော်တာမန်ဖုန်းပုံစံနဲ့လည်းကျွန်တော်ရိုက်လို့ရတယ်မဟုတ်ဘူးဆိုရင်ကျွန်တော်က screen ကိုဖွင့်လိုက်ပြီးတော့ screen အကြီးနဲ့ကျွန်တော်ကဓာတ်ပုံရိုက်လို့ရတယ်ပြီးတော့ကျွန်တော်တို့ကဒီဖုန်းနဲ့ vlog ရိုက်ရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့သူများတွေကိုရိုက်ပေးရင်တော့ဒီ screen အကြီးကိုကြည့်ပြီးတော့ရိုက်လို့ရတယ်နောက်တစ်ခုကဘယ်လိုလုပ်လို့ရသေးလဲဆိုတော့ကျွန်တော်ကကိုယ့်ကို vlog ပြရမယ် under display camera နဲ့လည်းမရိုက်ချင်ဘူး back camera နဲ့ရိုက်ချင်တယ်ရတယ်ဘယ်လိုလုပ်လဲဆိုတော့ဒီမှာတခါတည်း cover screen preview ဆိုတာရှိတယ် cover screen preview ဖွင့်လိုက်ပြီးတော့ကျွန်တော်ဒီ cover screen နဲ့ကြည့်ပြီးတော့ကျွန်တော်ရိုက်လို့ရတယ်ပေါ့နော်ဒီမှာပါ cover screen preview on ပြီးတော့ back camera quality အကောင်းစားနဲ့ကျွန်တော်တို့ကကိုယ့်ကို vlog ရိုက်လို့ရပါတယ်ခင်ဗျာကဲဒါလို့ဆိုရင်ကျွန်တော် Samsung Galaxy ZFold 4ကိုကျွန်တော်ဘာတွေအသုံးပြုလဲဘယ်လိုအသုံးပြုလဲပြီးတော့ကျွန်တော်ကြိုက်တာဘာတွေလဲဆိုတာကိုကျွန်တော်ထည့်ပြောပြတာဖြစ်ပါတယ်နောက်ပိုင်းလဲဒီ Samsung Galaxy ZFold 4နဲ့ဘာတွေလုပ်လို့ရသေးလဲဘာတွေထပ်ပြီးတော့ကျွန်တော်ရှာဖွေတွေ့ရှိလဲဆိုတဲ့ဗီဒီယိုလေးတွေကိုထပ်လုပ်ပေးသွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ပင်လယ်ကြီးကိုဆက်ပြီးရှုစားရင်းနဲ့ဒီဗီဒီယိုလေးကိုဒီလောက်ပဲရနာကြပါမယ်ခင်ဗျာ